ပရောက်ပွင့်ရောင်လက်စွပ်နဲ့ဒုတိယမြောက်ချစ်သူအခန်းဆက်လုံးချင်းဝတ္ထုတော်တော်တီအခန်းနှစ်တူးနဲ့တူးချစ်သူတော်ခွင့်ရကျင်မိရာကအကြံတူလို့ချစ်သူဖြစ်တာပဲကြုံကျင်တယ်ကြောချာမှငါချစ်သူမှန်တော့တီးခွင့်မရတော့သူဖြစ်ရပါစီသာချစ်ချင်းဂလက်စီချင်းဖြစ်ရင်တော့မင်းချစ်ကငကားငွေရန်ဆိုရင်ကိုယ့်အချစ်က IC 1101ကိုဘဝတင်းမောကိုခုံမောင်းရင်ကိုစိတ် electric commerce ပျက်စီးသွားရရင်လဲမင်းစိတ် mechanic commerce နဲ့ခေါ်ဆောင်ပြီးသွားပါဗဒ္ဒကဘာမှာအသက်အမျှတာချစ်မိလို့မင်းနဲ့သာပင်ဘဝအမှတ်တရတွေကိုဖန်တီးခြင်းရဲ့လင်းလုံးမြိုင်အမည်ရှိကန်တင်းရှိကနေဂူဒဖျက်လျှောက်လာသည်ဆိုင်ထဲကိုတစ်ချက်ဝေးကြည့်လိုက်၏ဝိုင်းတနေရာတွင်နေခါနှင့်အေဆက်မိုင်တို့ထိုင်နေသည်ကိုမြင်တွေ့လိုက်ရသည်သူနှင့်လှမ်းဝင်မိခဲ့၏ဟောမနေ့ကဆိုင်ကယ်အက်ဆီဒင့်ဖြစ်တယ်ဆိုတာလေအခြေအနေကဘယ်လိုလဲအေဆက်မိုင်ကစီးမိလိုက်သည်ထို့ကြောင့်ကိုဒဝင်ထိုင်ရန်အန်တန်တန်ဖြစ်မနေတော့ထိုင်ကုန်တစ်ခုကိုဆွဲယူထိုင်လိုက်ရင်တချို့တွေမှာလူမှုစာနာစိတ်ရှိတာလားဆက်စုလိုစိတ်ရှိတာလားတော့မသိဘူးဒီလိုတော့တိတ်သိကျင်ကြတာပဲတို့လူမျိုးရိုးရာများလားပဲစိတ်ထဲကဖြင့်တွေးမိသေး၏ဝိုင်းတွင်နေရာယူပြီးသည့်အခါမှာတော့အဲ့ဒါပေါ့စကားစားချီအင်ထရိုဝင်လိုက်ရုံရှိသေးဆုံးသွားပြီလားအေးလေငယ်ရွယ်လဲပဲကောက်ခငင်္ကာနဲ့လဲမရမင်းနဲ့မိတ်ဖွဲ့ရတတ်တာပဲအရာရာဟာအစိုးရရောင်ရောင်နဲ့အစိုးမရအနတ္တလက်တွင်တက်စင်းရမှာပဲကိုဟဲ့စွတ်ပြောမနေနဲ့အောင်ကိုဒဖြေတာနားထောင်ကြည့်အောင်အေဇက်မိုင်ကဝင်ဟန့်သည်ကိုရာလဲတပြင်းကိုဟန်ပါပါချလိုက်ရင်တေခြင်းတရားဆိုတာလူတိုင်းနဲ့ပတ်သက်ရာပတ်သက်ကြောင်းကြည်ပါပဲအချိန်နေရာအရွယ်မရွေးဘူးလေတည်တဲ့သူကတည်လို့ပြီးတဲ့နောက်လဲမတည်သေးတဲ့လူတွေကမပြီးနိုင်ကြဘူးတည်လို့မှကောင်းရင်လားဆိုပြီးအသေးလှရအောင်ပြင်ကြစင်ကြမတင့်တယ်မှုလို့အဓိပ္ပာယ်ရတဲ့အာတုဝကိုတင့်တယ်မှုတပွဲသူ့ဘဖြစ်အောင်လုပ်ကြတစ်ဖက်မှာတစ်ခါပဲသိရတဲ့မตาလဲတစ်ခါသိဘူးအခေါင်းဘိုးအပြင်ပန်းဘိုးပါနားလေရနဲ့ကျန်ရင်သူတွေကတော့တကြိုပြီးတဲ့အထိကြိုက်သလောက်ငိုကြားသလောက်ရှင်းရတာပဲစကားကဝေဖောက်တယ်လို့တော့ဖြစ်သွား၏နို့ကိုဒါကရုပ်တည်နှင့်ပင်ဆွေးတမြင့်မြင့်လေတံဖြင့်လဲတကယ်တော့ရှင်ချင်းရဲ့အသက်ရှူတန်ဆိုတာတည်ခြင်းမှာတည်နေရတာပေါ့ကွေးသောလက်မဆန့်မီဆန့်သောလက်မကွေးမီဆိုတဲ့အတိုင်းလက်အကွေးအဆက်အတွင်းမှာပဲအသက်ဘေးကဂန့်သွားနိုင်တယ်မဟုတ်လားဆက်၍မမြဲခြင်းတရားပေါ့သင်္ခါရသဘောများစာသင်ရတာပဲကြည်လေသင်တဲ့အခါပဲရတယ်ပြီးရင်အုံနောက်ထဲမှာထာဝရတီးမနေပဲပြန်မေ့သွားတတ်ကြတာမျိုး
ဆိုနေသေး၏မင်းစကားတွေကလည်းပြောရင်းနောက်တောက်ဖြစ်လာသလိုလိုအေးလေတကယ်ကွန်လွန်တာဟုတ်လို့လားနေခါနှင့်အေဇက်မိုင်တို့ကဘေးကနေဝိုင်းပြီးဇောတကတက်လာ၏ထိုတော့မှကိုရာကအတီးပြုတ်ပေးလေသည်သတင်းအလွဲကြီးပါလူမှားတာတဲ့အမလေးဒါကိုများဇီဝနှစ်ထိနှိကချဲ့ပြနေလိုက်တာနေခကဘုတော်ဤတေခြင်းတရားဆိုတာမေ့မထားမှလူတွေမှာမာနတွေလျှော့ချနိုင်မှာပေါ့ဟာကြည်လေဘာမှကိုနောက်ယူသွားလို့မရတဲ့အရာတွေနဲ့တေပြည့်ရမှာမို့တာပဲတနေ့ဖြစ်လိုက်ကြတဲ့အာသဝထားကြွမှုတွေကဘယ်တော့တိုက်ပွဲထက်ပြင်းထန်နေကြတာများအပိသက်ငြိမ့်နိုင်ဖို့ခဲရင်တယ်မလားတရားဟောမှာလားဟိုအဖြစ်ကိုစကားပြောမှာလားနေခကခနဲတက်ပြောလာသည်ဖြစ်ပုံကဒီလိုလိုင်းခစ်တို့အိမ်နဲ့တီးတဲ့လူတယောက်ကအဲ့ဒီအက်ဆီဒင့်အဖြစ်ပြက်ကိုမြင်သွားတယ်။သွားကြည့်တော့လူနာကမျက်နှာကိုထိထားတယ်။ရုပ်ရည်မသေးမကွဲဖြစ်နေတယ်။ဒါပေမဲ့လိုင်းခစ်ရဲ့ညီလေးလို့ထင်မိတယ်။စိုးရင်ရတဲ့အနေအထားမှလည်းရှိနေတယ်။ဒါကြောင့်သူလဲအလော30နိုင်ပြီးအိမ်ကိုဖုံးဆက်အကြောင်းကြားပေးခဲ့တာ။တကယ်တမ်းတော့ကာယကံရှင်ကလှိုင်းခေးရဲ့ညီနဲ့ရုပ်ရည်ချင်းစင်နေတာပြီးမှမဟုတ်မှန်းသိတော့တယ်တော်သေးတာပေါ့ဒေါ်လေးသာကြော့ရဲ့လေကဘာပေါ်မှာကိုနဲ့ရုပ်ရည်စင်တူသူဟာအ ਨੇ ဆုံး6ယောက်အထိရှိတတ်တယ်လို့ဖတ်ဖူးတယ်အဲ့လိုသွားပြီးတိုက်ဆိုင်နေတာဖြစ်မှာပေါ့ပြီးတော့လိုင်းခစ်တို့အမေနာမည်ကလည်းဒေါ်လေးသာကျော်တဲ့သူခမသားလေးအတွက်တော်သေးတာပေါ့လို့တပြင်းချပြီးစိတ်အေးသွားရမယ်ဟောတော့ငါနဲ့နှုတ်စည်းလိုက်တာဒါနဲ့ရှင်ရောဘာစားမလဲမနေ့ကဒိုးကိုကျွေးခဲ့တော့ဒီနေ့ပြန်ပြီးတကားခံကျင်လို့အေဇက်မိုင်ကဆိုလာသည်ကိုရာကမူစားကျင်တာစားဆိုသည့်ထက်ကိုစိတ်ဝင်စားနေသောသူကလေးကတဖန်ပြန်ပြီးအတိအမှတ်ပြုလာဟန်ဆိုတော့အိုင်မြင်နဲ့ကျွဲလိုမြူးသွား၏တကယ်ဒါဆိုကိုတို့ဖြစ်ခဲ့တဲ့ကွိုင်ကလေးကိုတဖန်ပြေလဲစေခြင်းအမှတ်နဲ့ကောကျွေးဘူးတာကိုကြည်ရန်အတွက်ပါကြံရည်ပဲမှာတောက်တော့မယ်ကျေးဇူးပဲနော်ကြည်နူးပီတီနှင့်ခွန်းတုံလှဲသည်ကြေရန်ဆိုပြီးကြံရည်ကိုစကလိန်နဲ့လွတ်တာပေါ့လိန်တဲ့စကားတော့မဟုတ်ပါဘူးကြံရည်ဖန်ရည်ပိုကောင်းအောင်ကြံရည်ကိုဖန်ကွက်နဲ့ရေးလဲတောက်ခွင့်ရတာလို့လဲယူဆလို့ရအောင်ပါချမ်းဖန်ဟဲပြောတတ်ပါကိုရာနှင့်အေးစက်မိုင်စကကြောတဲ့နေမှုကိုနေခါခမမတော့ကြည်ရင်ကမနာလိုဥတူဖြစ်နေပုံရ၏ကဲဒါဆိုလဲမှားလေတို့ကတော့တွေ့တဲ့အတိုင်းပဲကြာတန်ကျော်မှားစားနှင်ပြီးပြီတို့ကကြာတန်ကျော်စားမယ်ဆိုရင်ဒီခါကလည်းကြာတန်ကျော်လိုက်မှာတော့တာပဲဟုတ်သည်စပွဲပေါ်တွင်စားပြီးကသာပကံလွတ်နှစ်ပွဲရှိနေသည်မင်းကကန်တင်းအရောက်မှာကြော်ထားတာတခုခုကိုစားတော့စားဖို့ကြမ်းပြီးကြော်စာကြမ်းဆိုကြာတန်ကျော်မှာစားခဲ့လိုက်တာများလားဒီအခါမှာမင်းကိုအရေးတကြီးကြီးနဲ့အနောက်ကကက်လိုက်ပါနေကြဖြစ်မဲ့နေခါကလည်းမင်းတိုင်းပဲအကြိုက်တူတယောက်မှာစားခဲ့တာထင်ပါကိုရာကအေးစက်မိုင်ကိုရည်ညွှန်းဆိုလိုက်သည်အင်းပေါ့စကလိန်ကိုတော်ရဲ့ရှင်လဲအရေးကြီးပဲလား
အဖက်လေးကောမစားတော့ဘူးလားဥပမာဘောက်ဖက်ပေါ့ဟေးဒါကစားဖို့အတွက်ဆိုပြီးကန်တင်းမှာအမှားလဲပါမရစားမယ်ဆိုရင်တော့ရှာပဲရမှာပေါ့ဒါပေမဲ့အစားအသောက်နဲ့မဆိုင်တော့ညာစဉ်းစားကြည့်ရင်အမြင့်ဆန်ပြန်ဝဲနိုင်တဲ့ချစ်စရာလိပ်ပြလှလှလေးဖြစ်လာဖို့ကလည်းထီးတွေးကျင်သူမဲ့တဲ့ဘောက်ဖက်ဘဝကိုဖျက်တမ်းကြရတာပဲเนาะကဲပါတို့ကစတာပါဟဲ့တို့ကတော့အဖက်လေးဝင်သွားပြီဆိုတော့အရေးလေးတောက်အောင်မှပါပဲစီပလက်အချိုထပ်မှာမယ်အေးဇက်မိုင်ကပြုံးတမြတ်မြတ်နဲ့ပြောဤဒီတော့နေခါကလည်းဒါဆိုငါလဲစီပလက်တောက်မယ်ဟုမရှက်မရွံ့စတန်းရောရောင်ဝင်ပြောသည်အဲ့ဒါပွဲသားပါဇက်ဟာကိုရာကခွန်းတုံလှဲ့သည်ဘာဆိုင်လို့လဲအေးဇက်မိုင်ကမေးသည်ဒီလိုလေးဟာပွဲသားပါဇက်ကဈေးတဲ့အောင်လိုက်ဆက်တတ်တယ်ပလီပြီးပြောတတ်တာလဲရှိတတ်တယ်လေဒီတော့စက်ပလီစီပလက်ဖြစ်ကောပေါ့ရှင်ရတော့လေစီပလက်ကိုတော့ပွဲသားပါဇက်ဖြစ်အောင်ပြောတတ်တာမျိုးအေးဇက်မိုင်ကထောပနာပြုသည်ကိုရာကထပ်မှန်၍ကိုလဲနောက်ထပ်အရေးလဲရအဖက်လဲရတဲ့အရာတစ်ခုတော့ထပ်မှစားဦးမှာပါဘာလဲမုတ်လက်ဆောင်လားရွှေရင်အေးလားနီခါကဝင်ထောက်သည်မုံငါကွာသူလဲအရေးလဲရအဖက်လဲရတယ်လေသူကလေးလင်းလုံးမြိုင်ကန်တင်းအတွင်းထဲ၌အရေးရအဖက်ရစကားများနှင့်ဝိုင်းကလေးကစုပြေးလျက်ရှိသည်ထိုတွင်စပွဲတိုးလေးကိုခေါ်ကာလိုအပ်သည်များကိုမှားစား၍ထိုင်နေဖြစ်ကြ၏ငါတော့ရှော့ရှိနေပြီမင်းကလည်းစိုင်းမပါဒီဂျီမပွတ်နဲ့ဘာလဲဟာပြုံးတိုင်းကြီးထပြောလိုက်တော့နီခကြောင့်ကိုရာကအတွန်းတက်လိုက်သည်ဘလို့ပြောရမလဲပါဇက်ဖွင့်ပြီးပဲပုံမှန်တိုင်းပြောလေပါဇက်ကဖွင့်မပြောပဲပိတ်ပြီးပြောလို့ရမလားကွအခုငါမှာကပါဇက်ကမဟုတ်ဟိုတင်မာနှစ်ဖက်ကြားကနေဖွင့်ကြခြင်းတဲ့ကိစ္စကထင်မထားရသားကြီးပေါ်လာလို့ကွပေါက်ပြီသဘောပေါက်ပြီနားလဲပြီလိပ်ဖက်လဲပြီမင်းကိုရီးယားကကြည့်ကျင်လို့ပေါ့လေဘာဆိုင်လို့လဲကာယာကြီးကိုကြည့်ကျင်လို့လားလို့ရေအိမ်ထဲမှာရေအိမ်ဝင်ရင်ဘသူကမှကာယာကြီးမယူဟောက်ကွာစောင်းကြောင်ထိုင်တာနဲ့တင်မချထိုင်တာနှမျိုးပဲရှိတာပါယူစရာပြောလို့လားမသိဘူးဗိုက်ထဲကရေးပြီးတော့ကိုပိုနာလာပြီနေခခမချွေးသေးတွေပင်စုတ်လာသည်ဒါဆိုလဲကံမစိုးခင်အမြန်ဒိုးလေတော်ကြကိစ္စကနမိတ်ပြရင်ထိတ်ဝါစီရောက်ပြီးပိတ်မရပဲဖိတ်ကြလာအောင်မယ်ငါမိုင်းကိုမင်းနဲ့အတူထားခဲ့ရမှာဘူးပဲစိတ်မချတာကွာအမလေးလေးကွာကိုအီးမအောင်နိုင်တာကိုတော့အောင်အီးထားပြီးငါ့ကိုအပြစ်လာမယ်အဖြစ်မှတဲပြနေသေးတယ်သွားမှဖြင့်သွားပါကွာအပူလုံမနေနဲ့ထွက်ကြမှအရှက်ရပြီးငကိုရုပ်ပါပြက်လိုက်မယ်သူကတော့ဘာမှမပြောပဲနဲ့ဒါဆိုလဲမိုင်းကိုဘာမှမဟုတ်တာရှောက်စရာမခင်းနဲ့နော်ဘသူမှလာမနှောက်ရှက်ဖို့ပဲစောက်ရှောက်ထားနော်အနီးကဆုံးလူယုံတော်ရန်သူတော့ငါအတွက်မင်းမဖြစ်ပါသေးနဲ့မအောင်နိုင်တော့ဘူးငါလစ်ပြီ3မိနစ်ပဲစောင့်ဒရက်ဆက်ဆိုနေပြီအနောက်မှတောဝက်လိုက်ခံရတယ်လို့ဝိုင်းကနေမာရသွန်သွားရရှာနေသူနေခသူ့ကိုကြည့်ရင်ကိုရလှမ်းအော်မိလိုက်သေး၏ကိုသွားစရာရှိရတော့ချွေလိုက်တဲ့မှားတဲ့ကိုဝင်းနာကိုသာတီးတဲ့မြဲမြဲသားချောင်းနေခရေလူဆိုတာသူများအကြောင်းထက်ကိုအကြောင်းကိုပိုသိရတယ်ဝေး
ဇက်ရှင့်တုံးပြန်ခွန်ထူးတန်လေးနဲ့အတူသူမ၏အကြည့်မြားတစ်စင်းကကိုရနှလုံးသားပိုချက်စီချင်းနှင်းဝင်ရောက်လာပြီးစူးခနဲစိုက်ဝင်သွားသည်မင်းနဲ့မဲ့အေးစမ်းမိုင်ကိုနီကားကမိုင်းလို့တူကောက်ခေါ်တော့ကိုကလည်းမင်းကိုအေးစမ်းလို့ခေါ်ပေးရစေရှင်ကိုရာကတစုံတစ်ခုပြောဖို့အသင်းဟန်ဖြင့်ခွင့်ပန်လိုက်သည်ပြီးတော့မိန်းကလေးတွေမှာညှို့ချက်ရှစ်ချက်ရှိတဲ့တချို့မိန်းကလေးတွေကသူတို့မျက်နှာလေးတွေကိုချူကလေးလှုပ်ထားတတ်ကြတယ်အဲ့ဒါကယောက်ျားလေးတွေကိုဆွဲဆောင်ယူတဲ့ညှို့ချက်နံပါတ်1ပဲတိတန်လို့ခေါ်တယ်တချို့မိန်းကလေးတွေကြတော့အတန်တိုးကလေးနဲ့ရီးပြတတ်တယ်ဟာသားလို့ခေါ်တယ်တချို့မိန်းကလေးတွေကြတော့ယောက်ျားတစ်ယောက်ရှိမှကြောက်ပြစိုးရင်ပြထိမ့်လန့်ပြတတ်တယ်ဘယ်ရလို့ခေါ်တယ်တချို့မိန်းကလေးတွေကြတော့ရှာလေးတစ်လေးထုတ်ပြတတ်တယ်ရှက်ကိုရှက်ကန်းဟန်လှုပ်ပြတတ်တယ်လက်စားလို့ခေါ်တယ်တချို့မိန်းကလေးတွေကစကားပြောတဲ့အခါမကြားတကြားဖြစ်အောင်လှုပ်ပြောတတ်ကြတယ်အဲ့ဒါကိုကြတော့မန္တဝါစာလို့ခေါ်တယ်တချို့မိန်းကလေးတွေကမျက်လုံးကလေးဒေါင်းကပ်ပြီးကြည့်တတ်ကြတယ်တချို့မိန်းကလေးတွေကမျက်လုံးကလေးဒေါင်းကပ်ပြီးကြည့်တတ်ကြတယ်အဲ့ဒါကအာတခရတာတဲ့တချို့မိန်းကလေးတွေကမျက်ရည်လေးတဆန်းဆန်းနဲ့ငိုပြမျက်ရည်ကျပြတတ်တယ်အဲ့ဒါကရုဒ္ဓလို့ခေါ်တဲ့တချို့မိန်းကလေးတွေကတော့ကိုမခံတာအောင်စကားနာတွေထိုးပြီးပြောတတ်တယ်ဤကန်ကလဟာလို့ခေါ်တယ်မင်းကတော့ကိုစားတွေ့ချင်းမှာပဲနောက်ဆုံးညှို့ချက်နီးနဲ့ဆွဲဆောင်သွားနိုင်ခဲ့တယ်ဟုတ်တယ်လေမင်းကကိုလာဖောက်တဲ့ဦးကြောင်လူလို့ဘာညာနဲ့စကနာထိုးပြီးရန်တွေးခဲ့တယ်မလားအဲ့ဒါလေးကိုကချစ်စရာကောင်းနေတာပြောအရှိန်ကိုထပ်တင်လိုက်ပြန်ဤကိုရာဤချီးမွမ်းတန်ကအေးဆက်မိုင်ကိုရှက်သွေးဖြာသွားစေသည်မျက်နာလှအကြည်တတ်မှာခရမ်းကျင်သည်အမှဲ့ရောင်တန်းသွား၏ဒါကလည်းညှို့ချက်တနည်းဟုကိုရာမှတ်ယူလိုက်မိ၏ချစ်စရာကောင်းတဲ့သူကိုချစ်မိသွားတာကတော့အဖြစ်မရှိတော့ပါဘူးနော်ကိုတော့အေးဆက်ကိုရေတွက်မရတဲ့ပမာဏနဲ့ကဘာမကချစ်မိနေပြီကြည်နဲ့လက်ခံမယ်မဟုတ်လားလက်စသက်တော့စက်ကစတန့်လို့ထွင်းပြီးရှင်ကရီးသားစကားပြောဖို့စကားလမ်းကြောင်းဆင်လာတာကိုနီခါအတွေ့ဦးခဲ့ပေမဲ့မင်းကကိုရဲ့အချစ်ဦးဖြစ်နေလို့ဒီလိုမြန်ဆန်တဲ့အင်တာနက်ခေတ်ကြီးထဲမှာအချိန်ဆွဲမထိန်ထားနိုင်ပဲပွင့်ပွင့်လင်းလင်းပြောထွက်မိသွားတာပါအလင်းအငိုက်ချီရေးစုခံလိုက်ရ၍ထင်သည်အေးဆက်မိုင်မှာအံ့ဩမှုနှင့်တကွခေါင်းငုံပဲနေရတော့မလို့လက်သေးပဲကိုက်နေရတော့မလို့ဇဝေဇဝါအသွင်လေးဖြစ်နေ၏ထိုဟန်ပန်မူရအသွင်လေးကပင်လည်းအံပဒံမှချစ်စွယ်ကောင်းနေလေသည်ရှင်ရလဲနော်တိတာမှမကြသည်ပြီးတော့တို့ကမိန်းကလေးလေရှင်ပြောတိုင်းချက်ချင်းလက်ခံလို့ဘယ်ရမလဲအကောင်းမှတ်လို့နားထောင်နေတာကိုအကောင်းပြောနေတာပဲလေအချစ်နဲ့အလေးစွန့်လို့ခြင်းဆိုတာရေရှည်အောင်ထားလို့မရနိုင်ဘူးမဟုတ်လားစောနကရင်နီခါကအောင်ထားမရတော့လို့ရေအိမ်ရှိရာစီထလစ်သွားရတာဒီလိုကိုကလည်းကိုအချစ်ကိုအောင်ထားလို့မရလို့ဖွင့်ပြောမိတာပါရှင်းဥပမာတစ်မျိုးကြီးပဲနီခါကလည်းဒုကိုချစ်ကြောင်ဖွင့်ပြောထားသေးတယ်နီခါကိုတော့မင်းကငယ်ချင်းတွေမို့သာဒီလောက်သီးခံပြီးတွဲသွားတွဲလာလုံနေတာမဟုတ်လားသူကမင်းကိုအတင်းလိုက်ကပ်နေလို့မင်းမကြည်မန်းလဲကိုရိပ်မိပါတယ်မင်းကနီခါတဲ့ကိုပိုးပြီး
အချစ်ကံမှာထူးခြားရေးအတွက်ဦးစားပေးမယ်မဟုတ်လားရှင်ကလည်းလွန်ဆွဲပြိုင်ပွဲလို့ကိုယ့်ဘက်ကိုပါအောင်တော့ဆွဲလာကြည်လားလူဆိုတာကိုသာအချစ်ဆုံးလို့ပြောတတ်ကြပေမဲ့မင်းကိုမင်းချစ်တာထက်ကိုကမင်းကိုချစ်တာကပိုပါတယ်ကိုဘဝရဲ့ရှင်သန်ရာအတွက်မင်းကမရှိမဖြစ်အနေနဲ့ကိုအသက်စစ်ဖြစ်နေလို့လေဒါကြောင့်ကိုရဲ့အသေးဆက်ချစ်သူလေးအနေနဲ့မင်းကတရားဝင်အတိအမှတ်ပြုပေးမှုကိုပိုင်ဆိုင်ရခြင်းနဲ့ရှင်ကအတော်လေးတော့နှုတ်ရဲ့အသွက်လုံးနဲ့နော်ကိုရမှာနှလုံးသားရဲ့လှုံ့ဆော်စေကိုင်းမှုကြောင့်သာရှာအင်းချင်းအရှိန်တွက်လက်ပတ်နေမိခြင်းဖြစ်သည်သို့သောကိုရာ၏အစွန်ထုတ်ခြင်းချစ်သူဟာကိုအေဇက်မိုင်ကအိန္ဒြေတီဟုသောခန္ဓာကြီးနှင့်တားဆီးနေကြသည်တကယ်အတီးပါနေခါလည်းတကယ်အတီးပါနေတာကိုထပ်ပြောပြရသည်ကိုရာကစကားကိုလေးနက်စီရန်ခိတ္တရက်တန့်ထားလိုက်၏ဒီအခိုက်တန့်လေးအတွင်းမှာလဲအေဇက်မိုင်၏မျက်နှာပေါ်သို့ချစ်ရရှွန်းလဲသည့်မျက်ဝန်းတဝေအကြည့်တွေတင်ပို့လိုက်ရင်ကိုဒအယူအမူခံစားမိလိုက်ပါသည်အိုးအေဇက်ထိုစဉ်အရေးကောင်းတုံးဒိန်းတောင်ဖြတ်ဆိုတဲ့ကဲ့သို့သူတို့ဝိုင်းစီကိုနေခကတက်တုတ်ရိုက်ပြန်လာသည်မင်းပြန်လာတာငါစိတ်ထဲမှာတဲမြန်လာကြီးလားလို့ထင်မိတယ်လက်တွေပါတွေကောပြောင်စင်အောင်ဆေးကြောခဲ့ရလားကွာဟေးဝိုင်းတွင်နေခဝင်ထိုင်လိုက်သည်နှင့်ကိုရာကစကားဦးမှုအရာယူလိုက်သည်အမလေးကွာမယုံရင်လာနမ်းကြည့်နေခကရစားတဲ့ရှိကလက်ကားတောင်းခံသူလိုလက်ဝါးကိုဖြန့်ပြီးကိုရာစီထိုးပေးလာသည်ဒေါ်စမ်းမှာကွာမင်းကမစွန်ကညာနဲ့ယွန်စရာကြီးကဲပါမင်းတို့အရေးတူအမိုက်အမဲလေးကိုလေးရှူဘိုက်ထဲရောက်သေးအောင်ဘွေးမယူမရိုက်မဆဲတော့ပါဘူးကဲမင်းဝိတ်လျှော့လိုက်ရလို့စိတ်ပေါ့သွားပြီမလားစိတ်ကတော့မပေါ့ပါဘူးကွာမိုင်းကိုမင်းနဲ့ထားရလို့စိတ်လေးနေတာမင်းကိုမိုင်းနဲ့ထားရတာကမြောက်ကိုငပြောကင်ထိန်ခန့်အပ်ထားခဲ့မိသလိုဖြစ်နေမလားပဲအမလေးကွာချမ်ပီစီကိုမီးမြိုက်ထားတဲ့ပုံနဲ့မင်းကပြောရတယ်ရှိသေးမင်းမမြောက်မူးသေးအောင်အငိမ့်လဲမနေတတ်တာအမေမင်းရောလူတကာမကြည့်တဲ့ဘူဂျာလီရုပ်နဲ့များအပျော်စားတာပဲဖြစ်ပါစေတော်ကြပါတော့စကနိုင်လူပွဲကိုအေဇက်မိုင်ကဝင်ဟန့်သည်ကိုဒါနဲ့နေခအကြည့်ချင်းစုံမိကြ၏ဒါစိန်ခေါ်မှုမျက်ဝန်းတွေအေဇက်မိုင်နှလုံးသားကိုတော့ဘသူမူပိုင်ခွင့်ရမည်လေရှေ့ဆက်တွေးကြသေးတာပေါ့ကွာဟူသည့်သဘောပါသောအတန်တိတ်ဒိုင်ယာရော့များသာပင်ဖြစ်ချ၏လက်တလောဖြင့်စကားလုံးများကိုစေလွတ်မှုမရှိကြတော့ပဲစိတ်ထဲတွင်လော့ဒေါင်းချ၍တိတ်ဆိတ်သွားကြ၏ခန်းသုံးကန်တင်းတွင်လူပြည့်နေသည်စူးစူးညံ့ညံ့ရှိပါသည်ပျော်ပျော်ပါပါစားတောင်းနေကြသည်စုံတွဲများလည်းရှိကြ၏ထို့သောမြင်ကွင်းပုံရိပ်တို့နှင့်တကုံတက္ကသိုလ်ရပ်ဝန်းအတွင်းတွင်ကျောင်းသားကျောင်းသူများနှင့်တက်ဝင်စီကားလျက်နေသည်ကိုရာနှင့်လှိုင်းခစ်တို့မှာပြိုလွင်သောတက္ကသိုလ်ကျောင်းသားဘဝတွင်တတိယနှစ်အထိသာရောက်လာသည်အော်ချစ်သူဆို၍မူးလို့ရှူသေးဝယ်ပေးမိသူပင်မရှိဒီလိုချစ်သူမရှိတာချင်းလဲတူပကြီးဝါသနာပါတာချင်းလဲတူတမျိုးနယ်တဲသားချင်းလဲဖြစ်သည်ကြောင့်တငယ်ချင်းနှစ်ဦးစလုံးမှာယောက်ျားဘာသာစိတ်ထားရှိတော်ညာတန်ရောစဉ်ပူပွားမိကြ၏တွဲနှင့်ပင်ဖြစ်နေကြသည်ပေါ့ဘူမိဝေဒမေဂျာယူထားသည့်လှမ်းခစ်ကအခုထိအခြေအနေနဲ့ပတ်သက်လို့ကွင်းစင်းလေးလာဘူးခြင်းကင်းတုံးဖြစ်၏ကိုရာသည်လည်းသူ၏နှလုံးသားဖြောင့်ချက်ကို
အေးဆက်မိုင်ကမြည်တို့ဘာသာပြန်ပေးမိလဲမသိသေးချေတငယ်ချင်းရေဒီအတိုင်းနေရတာပြင်းကိုကောင်းတယ်ကွာငါပြောတာကိုမင်းဖြေနိုင်သလားမဖြေနိုင်သလားဆိုတာဒီတဝိုင်းကြီးညံဆန်းကြည့်ကြရအောင်မစ္စတာပိုဝမ်အမည်ရှိကန်တင်းတွင်ကိုစီကော်ဖီတောက်ရင်းကိုရာကသူ့ဝတိအတိုင်းစကားကိုရိုးရိုးတန်တန်မပြောအချင်းစရိုက်ဆိုဒီမှာတရေပြုံမသည်အရေခွန်ခွာချသည့်တိုင်မပြောင်းနိုင်ဟုဆိုတကိုအခုလဲပေလီဖွဲ့ရန်ပြင်နေသည်အေးငါလဲစမ်းကြည့်ရစမ်းမောင်ပါချမ်းတော့မဟုတ်ဘူးစစ်ချင်ရစစ်ကိုလိုင်းခစ်ပဲချဲလင်းဇွတ်တင်အမြဲလင်းတာအမဲလန့်ခစ်ကလည်းမခေးစိန်ခေါ်လျင်ဝရင်းစောရတော်မျက်စိနာခံပြီးပြိုင်မိဟန်နှင့်လက်ခံသည်အေးဒါဆိုရင်လူခန္ဓာကိုယ်မှာမွေးကလေးကအကောင်းတိုင်းမဟုတ်ပဲပါလာတဲ့အစိတ်ပိုင်းတစ်ခုရှိတယ်ကွဘာလဲဒီခါမှာတော့ကိုဒအမေးကိုလန့်ခစ်ကခေါင်းကိုမြောက်ကုတ်ကလေးကုပ်ပြခြင်းနှင့်တုံ့ပြန်သည်ခေါင်းရ၍ဖြင့်မဖြစ်နိုင်ရှေးထုံးကိုလည်းမပယ်နှင့်ဆိုသည့်အတိုင်းအကျင့်ဟောင်းအမူအရာကိုအမွေယူခြင်းသာဖြစ်ပေလိမ့်မည်စဉ်းစားလျင်ခေါင်းကုပ်ရမည်ဟုဘဲစညွှန်းเสียကမြည်သည့်ရုပ်ရှင်တွင်စတင်ထဲ့သွင်းပေးခဲ့ပါသည်။ရိုးရိုးစဉ်းစားလဲရတာကိုဒါက philosopher ရှယ်ဆန်သည်လား။အုံနောက်သွေးပေးတယ်မှတ်ပင်မဲ့ရုပ်ချင်းငါအဖြေမရဖြစ်နေတယ်ကွာ။လူခန္ဓာကိုယ်မှာမလိုအပ်ပဲအပူပါလာတဲ့အရာအဖြစ်ဦးအတက်ရှိမှန်းပဲတွေးမိတယ်။ဒီတွင်ကိုဒမှာအန်းကုန်းဖိုးတော်ရီနီးနှင့်သဘောတကျဟားလိုက်၏ဟာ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 အေးဒါဖြင့် as once you don't know what's when you are daddy မသိရင်မေ့မစင်ဆိုတော့အော်ကြီးတဲ့ကွာမစင်ရင်ဆေးပါကွာလိုင်းခစ်ကဝင်ဟန့်သည်ကိုရာကထပ်မန်း၍ကလိ၏ကဲသိကျင်ရင်အဖြေမပေးနိုင်တဲ့တမိုင်းဆိုးမဲ့တဝိုင်းဘူးနော်ကဲငါပဲအပြောကြီးတယ်ထားပါတော့တမိုင်းလဲစိုးပါစေတော့မင်းပဲတမျိုးသာဖြေတော့ဒီလိုအလျှော့ပေးရင်လဲဖြေရတော့မှာပေါ့ကွာအဲ့ဒါအစုပ်တဲ့ကွာမင်းကအစုပ်နဲ့အစုပ်ကိုရောချသွားတာပဲစာလုံးနဲ့စလိမ်ကိုကွာအဲ့ဒါမင်းချားစီပြောတာပဲဘာလဲကွာကော်ဖီတောက်ပြောတာလေကွာချားစီတယ်ဆိုတာရဟတ်စီးတာလေရဟတ်စီးတော့လူလဲပြီးပြန်ကြတယ်မလားလူလဲကြတာပြောတာလို့ဆိုလိုတာမင်းကလည်းတက်ပါထားပါတော့မင်းစကားကိုရှင်းသလိုဒီဝိုင်းဘူးလဲရှင်းတော့ရှင်းလိုက်ပြီးတော့ဒုခန္ဓာကိုယ်မှာမရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းတစ်ခုလည်းရှိသေးတယ်ကွာဘာများလဲအဲ့ဒါကတော့နှလုံးပေါ့ကွာပြီးတော့အဲ့ဒီနှလုံးရဲ့ခုန်တံပေါ့နှလုံးခုန်နေမှလူအသက်ရှင်နေနိုင်မှာမလားအဲ့ဒီကိုအသက်ရှင်တဲ့ရေးအတွက်နှလုံးခုန်နေမှုကိုတော့မြန်ဆန်လာအောင်ဖန်တီးနိုင်တဲ့အရာလည်းရှိသေးတယ်အချစ်တဲ့အေးကွာအေးစက်မှန်ကငါချစ်မိနေပြီသူနဲ့ပတ်သက်မှုတိုင်းငါနှလုံးခုန်တန်ကမြန်လာရတယ်စိတ်ကိုထိမ့်ပြီးပြောဆိုနေရတာဒါနဲ့အေးစက်မှန်ကသူ့မိသားစုထဲမှာအလက်မလားဘယ်သိမလဲကွာဘာဖြစ်လို့လဲမချစ်တဲ့ဆုံးကအလက်မတွေကွာသူတို့ကအကြီးကဖိလိုက်အငယ်ကဤလိုက်နဲ့ကြုံလာရသူတွေဆိုတော့မိသားစုထဲမှာသူတို့ကိုဦးစားပေးမခံရဘူးလို့ထင်တဲ့စိတ်ဒဏ်ရာလေးတွေပါလာတတ်ကြတယ်ကိုနဲ့ချစ်သူဖြစ်တဲ့အခါမိသားစုတွေသူတို့မရဘူးလို့ထင်တဲ့အ
အလေးထားမှုကိုအတိုးချပြီးအမတန်လိုချင်ကြတယ်ထစ်ကနေရှိစိတ်ကောက်မယ်သူ့ကိုဘလောက်ချစ်ပေးပြေးရတယ်လို့မခံစားရဘူးသူစိတ်မလိုရင်မလိုသလိုရစ်မယ်သူ့အပေါ်ချစ်သူကရောမကောင်းဘူးလို့အလွတ်ကြီးတွေးပြီးလဲစိုးမယ်အခက်မသိရင်ပြစ်ပယ်ပါသွားတဲကြပြန်တယ်အမေမင်းကချစ်သူထားဘူးလားကြလို့ကွာအချစ်ဝိုင်းအကိုကြီးတယောက်ကပြောပြဘူးတာကွာတော့ကြငါးကောင်အသေးကွဲပြီးအရက်ကြီးတောင်းနေပြီးမှစိုးလို့အသေးကွဲတာနဲ့အရက်တောက်တာဘာဆိုင်လဲအရက်ဆိုင်ပေါ့ကွာအာဆိုင်ကိုပြောတာမဟုတ်ဘူးလေဘာမှမဆိုင်ဘူးလို့ပြောတာစိတ်ညစ်ပြီးတောင်းမိမယ်လေကွာစိတ်ညစ်เสียဆိုရင်အသေးမကွဲတော့ရှိတာပါပဲကွာအခုလဲအချစ်စစ်တို့ရဲ့လမ်းကမဖြောင်တန်းစမြဲလို့ဆိုတဲ့အတိုင်းစူးခလုတ်တော့ရှိတာပေါ့အဲ့ဒါကဒီလိုကြောင့်ကွာမင်းပြောဝင်ရအေးဆက်မိုင်နဲ့မင်းကျုပ်ခေါင်းမို့တစ်ခုတည်းကိုအတူစားရမယ်ထားကွာဒါဆိုရင်တော့ကျုပ်ပူပါမဲ့အချမ်းကိုအေးဆက်မိုင်စီကျွေးကျင်တယ်ဆိုသလောက်သူ့အပေါ်ချစ်မိရဲ့သွေးကမင်းနှလုံးသားမှာစတင်စီးဆင်းခဲ့ပြီဆိုပါစို့အေးမအေးတာကငကိုယ်တည်းတွေ့ရဖို့နဲ့ဆက်ပြီးချစ်ရေးဆိုဖို့တော့နေခါကအေးဆက်မိုင်အနားမှာကတ်တွေ့ကတ်နေတယ်ဒီတော့တင်းစရာဖြစ်နေတာပေါ့နေကလေးပြူလာသည့်တိုင်ဒီဇင်ဘာဤအငွေအသက်တို့နှင့်ခြုံလန်းထားသည့်စောင်းနဲ့ခင်းသည်ချမ်းစိမ့်စိမ့်လေးအေးနေနိုင်သည်ဤလိုင်းခေဤသုံးသက်မှုအားကိုရာကအတိမတ်ပြုဟန်ဖြင့်ခေါင်းဆက်ပြဤဒါပေါ့လေမီးစင်ကြည့်ပြီးမိုက်ခဲခရမှာပေါ့ကိုကလည်းတိတိတူးလို့အတွေးညံခေါင်လာတာမှမဟုတ်တာအေးပါကွာမင်းနဲ့အေးဆက်မိုင်တို့ချစ်ကြည်နှူးပြီးကံပေါင်းပေါ်ရောက်ရမယ့်အနေထားကိုစိုက်ရောက်လာရင်ကောငါ့ကိုဘာချွေးမှလဲအမလေးကွာအရင်အချိန်တွေထက်အစင်တွေသာပြေးသွားကြည့်ထမရီမြစ်စီချစ်တီးထမင်းဆိုင်မှာအလှမငေးရပဲအဝကျွေးမှာဗျာသူကြီးသာလောအပူဆွဲเสียအချိုပွဲနေပါအမဲအလကားရလေဖန်းဒန်းစီးကျင်နေတယ်ပေါ့အာဟာဟဲ့ဟိုမှာကွပြောရင်ဆိုရင်ကအေးဆက်မိုင်နဲ့နေခါကွလိုင်းခေနီးတူကိုရလည်းမြင်လိုက်ရသည်သူညှင်းသလိုမစ္စတာပိုဝမ်ကတင်းရှိကဖျက်လျှောက်သွားသောတဒံရိပ်နှစ်သွဲဟေးဒိုဝိုင်းမှာလာထိုင်ပါလားကိုရပါဇက်ကလည်းအေးဆက်မိုင်ကိုမြင်ချင်းပင်ဆက်ပြလို့တွက်သည်ဖိတ်မန်ကပြုတန်းကိုတိသွားကြတော့အခါသူတို့ဝင်လာကြပါသည်မဝင်လာရင်လဲဇလန်းကဆက်လို့ရမှာမဟုတ်တာဟေးဘာဆောင်လဲအေးဆက်အိုးကိုရဲ့အေးဆက်ကလေးကဘာပေါ်မှပန်းရတဲ့ဇုံတို့သည်တင်တို့ဤသခင်မအပားတွင်လာရောက်ခစားကြကုန်တော့တိမ်မွေ့နူးညံ့သောအစင်းနှင့်သူမလှနေပုံတွင်ကိုရင်မူးမိသွားသောစက္ကန့်တိုင်းသည်တန်ဖိုးဖြတ်မရနိုင်ကြောင်းသိပါလေစားကွယ်ထို့အပြင်အတူသာတွဲလျှောက်လာကြသည်သူမအလှနှင့်နေခသည်ကကြားနှင့်အခါလိုဆန့်ကျင်လျက်မိမိနှင့်သာလိုက်ဖက်တဲ့ဘဝဖြစ်နိုင်မည်ဟုကိုရတွေးမိနေသေးသည်ကိုရလောကဝတ်သည်ဟန်မပူသည့်တရုတ်မှန်ဆိုသည်ကိုမူအားလုံးပင်ရိတ်စားမိထင်ပါသည်အေးဆက်မိုင်ကဆွဲမဖွယ်အပြုံးတွင်ကိုဖန်ဆင်းလိုက်သေး၏ပြီးမှစီချက်နေခါကလည်းတန်ရောင်လိုက်၍ငါလည်းမိုင်းစားသလိုစီချက်ပဲမှားမယ်ဒါဖြင့်အေးဆက်ကပန်းသီးစားမယ်ဆိုရင်ရောမင်းကဂွေးသီးစားမှာလား
မေးလဲမမေးပဲနဲ့ဝင်ပြောသည်ဟုမှတ်ကားကိုရလည်းစိတ်ချင်ပေါက်ပေါက်ဖြင့်လှုပ်ခနဲထွက်မိသွား၏ဘာဆိုင်လို့လဲပန်းနဲ့ကိုရအတူတူပဲမဟုတ်လားလိုင်းခင်မျက်နှာပြုံးစီစီဖြစ်သွား၏အိုးဘာလို့ရှောက်ပြောနေရလဲအေးဇက်မိုင်ကရှက်မိတ်ကရှက်စနူးဖြစ်သွားဟန်နှင့်ဝင်ဟန့်သည်ဒါဆိုအေးဇက်နဲ့နီကာကစီချက်သာအတူမှားစားမယ်ဆိုရင်ကျိုးနှစ်ဆကိုတကြိုးရဲရအောင်ထုံးဖွဲ့တဲ့သဘောဖြစ်သွားလိမ့်မယ်နော်အေးဇက်ကသဘောတူမှာမှုလို့လားကိုရကမင်းသေးသေးဖြင့်ဆက်ပြီးပြောသည်ဘလို့ဒီအခါအေးဇက်မိုင်ကြပြားကြနှင့်ပြန်ပြီးလာလေသည်နားရှုပ်သွားပြီလားဒီလိုလေစီချက်ဆိုတာကကိုရသည်မြင်သာအောင်မီးမောင်းထိုးပြရန်ပြင်လိုက်၏ကျိုးနှစ်ဆကိုတကြိုးရဲရအောင်ဖြစ်ဖို့ကဆက်ရမယ်လေဆက်ရမယ်ဆိုတော့ကျိုးနှစ်ဆကိုထုံးဖွဲ့ပြီးချီနှောင်ရမယ်ပေါ့ဒီတော့ဆက်ဖို့ချီရမယ်ဆိုတဲ့သဘောဆက်ချီဆိုတော့စီချက်လေစီချက်အတူမှားစားတာဟာဒီလိုအထိပ္ပယ်တက်ရောက်မလားလို့တော်ပြီတို့ဒီခက်ဆင့်အနက်ကိုထက်အတွေးပေါက်မိသွားပြီစီချက်မစားတော့ဘူးရှင်းတမက်ချက်တိုင်းဆိုရင်နှစ်ယောက်တစ်ဘဝပုံစံပေါက်သွားမှာပေါ့နီခါနဲ့တို့ကဘာကလို့တူမှမဟုတ်တာရိုးကိုဇွန်လာတက်လို့မရဘူးလေဒီဇက်မိုင်ဤအဖြေညိစကားကြောင့်နီခတကိုယ်တည်းဤမျက်နာတွင်မဲကနေဖြစ်သွားပြီးကွက်ကွက်ကလေးနေကျက်သွား၏ဒါဆိုလျင်နီခနေရာတွင်ကိုဆိုလျင်ရောကိုဖီလင်ကိုအေဇက်မြည်သို့စီရင်အံ့နီနီခအပေါ်အေဇက်ဤသဘောထားထုတ်ပြန်ချက်ကိုပုံမူသိရန်ဝေါ်ရဖန်တီးလိုက်မှုကတော့ကို့အတွက်အောင်မြင်ခဲ့လေပြီအေဇက်ကလည်းရှင်းကနေလင်းသည်ကိုထို့သို့ဖြစ်ပါစေဟု၍လဲခနဲ့သလိုမေးလိုက်မိသည်လေလူတို့တဘာဝမြည်သည်သူတို့အထင်မခံခြင်းသူတို့မှန်မည်ဟုယူဆပါလျင်အာမနာစတန်းတုံ့ပြန်လိရှိသည်ကညားသည်ပဲကဲပွဲကိုတော့လှန့်ပြီးပြီခင်းဖို့ဖြာအတွက်နေရာကောင်းကိုသာရှာဖွေရပြီတော့မည်အိုးချစ်ရပါတော့ကိုရဲ့အေးဆက်ကလေးလုံးသားကိုရေခဲတစ်တာတွေကပန်းတစ်တော်သည်တစ်လုံးလိုအစိမ့်စိတ်ခွက်ခံရရင်တော့မင်းအတွက်အေးများတဲ့ချိုမြမှုတွေကိုသာခံစားမှုပေးစွမ်းခြင်းနဲ့ဒီလိုရင်ဝင်ကိုသာရွေးချယ်ပေးလေပါကွယ်ကိုရစိတ်အတွင်းစိတ်လိုင်းခတ်တန်စီပေါင်းပင်ညံနေ၏ထိုအခါလိုင်းခေစီသို့ဖုံးဆက်ဆံတကောဝင်လာပါသည်နားထောင်အပြီးမှာတော့ဟာဒီတခါတော့တကယ်တည်းကွာဘယ်စစ်အာဏာရှင်ရှောသွားတာလဲတရင်ကွန်လှိုင်းဖြစ်လာငါညီလေးဆိုင်ရဲ့အက်ဆီဒင့်ဖြစ်လို့နေရာမှာရင်ပွဲချင်းပြီးဆုံးသွားလို့တယ်ကွာငါဖေကိုယ်တိုင်ဆက်တာပဲလိုင်းခေကမျက်နှာမသားမယာနဲ့စကားကြပြာပြောသည်ကျောင်းသွားရင်ဖြစ်တာတဲ့အဖေသိပြီးသွားကြည့်ပြီးမျက်မြင်ပဲတဲ့တို့နဲ့ဒါဆိုတို့ပြန်ရအောင်သူက10တန်းပဲရှိသေးတာဖြစ်ဆိုးရတယ်လို့ကွာစမူဒီပါလက်ရတောင်ကျွန်းနမိတ်ထွန်းတယ်ဆိုတာရှုံရမလို့ပဲရင်တစ်ခေါက်ကတော့တိမ်ပါတယ်ဆိုပြီးသတင်းမှားကြားတာခုမှလက်တွေ့ကြီးပါလားစောစောစီးစီးမင်္ဂလာမရှိလိုက်တာကွာနီခါကဝင်ပြောနေသေးသည်မင်းကလည်းဖြစ်တဲ့သူကညနေမှအပုတ်ချိန်သူဖြစ်ရမလို့ပဲတေချင်းမှာပြဿနာရဲရတာအချိန်တရာအသက်မရွေးဘူးကွာကိုဒါကလူတက်ကြီးလောက်ကခွန်းတုတ်ပြန်ဖိလိုက်၏ညံစော့မရတဲ့ကံပေါ့ကွာလိုင်းခစ်ကရေရွတ်၏အခန်းလေးတေဘေးတရုတ်ဟန်ကိုရေဝေးတုတ်တန်တွင်တန်ဝေကရပွေများစွာတွေ့ခဲ့ရသည်
လိုင်းခင်ညီလေးဤနာရီ3ရက်မြောက်သောနေ့တကြိုကိစ္စအပြီးမနေ့ကစပြီးမင်းကြောင်းပြန်တတ်တော့ကွာအတန်းပြတ်တာများရင်မကောင်းလေအေးပါကွာငါလဲညီကိုတို့တွေမို့ကြောင်းပြတ်ခံကူညီပေးနေတာပါလိုင်းခင်နေအိမ်တွင်လက်ရှိစကားပြောပြနေကြခြင်းဖြစ်သည်ငါတော့မနေ့ပြန်ဖေဖေနဲ့မေမေကိုညီလေးအတွက်ရည်စူးကုသိုလ်လည်းပြုလို့ရစိတ်လည်းဖြေသာရအောင်ရွှေတကုံစီတော်ကိုလိုက်ဖို့ပေးလိုက်အောင်မယ်အေးကောင်းတာပေါ့ကျောင်းကအပြန်တော့မင်းစီဝင်ခဲ့အောင်မယ်မင်းအဖော်ရအောင်ပါပကြီးကတ်တလောက်ကိစ္စကတော့အေးစိမ့်မှပဲလောက်ကြတာပေါ့အေးဖြစ်မှာပဲဟာကိုဝင်လာခဲ့လေစိတ်ပြေလက်ပြောက်တော်ကီပွားလို့ရတာပေါ့ကျောင်းပြန်တက်မည်ဆိုတော့အေးဆက်မိုင်ကိုတတိတရလွမ်းမိလိုက်သေးသည်အော်မတွေ့မမြင်ရသည်မှာပင်ရက်ချားခဲ့လေပြီမနှက်ဖြန်တွေ့ခွင့်ကိုတော့မျှော်လင့်ရပြီမည်ကိုကမင်းစင်မြန်းမှအနှွေးတက်ပေးနိုင်ကြောင်းပြသခွင့်ရမယ်ပြရောင်ချင်းအင်ကြီးလေးပေါ့မင်းနှလုံးသားပန်းချံပေါ်မှာကိုချစ်ချင်းကိုမင်းရဲ့လွတ်လပ်ရေးကြောက်တိုင်းအဖြစ်အကျဉ်းချခွင့်ရခြင်းနဲ့ဘဝတူတူမှာတန်တရားရှိလဲကျင်နာခြင်းတရားနဲ့တွားရအောင်အခန်းငါနောက်တနေ့ကျောင်းကအပြန်ညနေစီးသာရီဤဆွမ်းမကားကအရာရာကိုလှပအောင်ပြုစွမ်းထားနိုင်သည်သို့သောထိုထဲတွင်ကိုတားဤစိတ်နှလုံးသားမပါဝင်ချေရင်ထဲတွင်မตาရနိုင်ဟုတ်ပေသည်အပျော်စိတ်ကိုတောင်ပန်တက်လို့တိုက်မြုံစီပြန်တဲ့ငှက်လိုသူ့ရင်ဝင်ထဲမှာကြည်နူးခြင်းနဲ့ဆန္ဒနဲ့လွမ်းတယ်စပယ်တွေအိတ်တန်းတက်တဲ့အခါလန်းဆန်းမဲ့အာယုံကိုမိဖို့ရနံ့သင်းနဲ့နနက်ခင်းကိုပြန်မျောရသလိုသူ့အကြောင်းကိုလှမ်းတွေးရင်းနဲ့လွမ်းတယ်မောင်ရီတန်းရင်အောင်တိုက်ခတ်တဲ့သမရရဲအေးမြမြဲအေးမြစီတဲ့လီညင်းလိုအကျဉ်းသာဖွဲ့ဘဝနေဝင်သည့်အထိတောက်ပမိချစ်ချင်းမျိုးနဲ့လွမ်းတယ်မနက်တုံးစီကကိုဒတန်းချိန်သွားတက်လိုက်သေး၏နောက်လာမင်းမှပင်လေကိုဆွဲငင်သလိုအေးဆက်မိုင်ဤညှို့တက်အလှတရားကိုမြင်လိုစိတ်နှင့်သူမဤဓာတုဗေဒမိကြရှိရာအခန်းဘက်သို့လျှောက်လာခဲ့သည်မတွေ့သည်ရှိသောကန်တင်းတခွင်နှံ့နှံ့စင်အောင်ခြေရကောက်မိပြန်သည်သို့သောရှာပုံတော်ဘုံမောက်တယောက်တည်းရဲ့သူမမြုံလေးများကိုမြင်ချင်းစောနှင့်မောရသည်သာကြံရစ်ပါသည်ထို့သို့ရင်ထဲတွင်ဘာသည်ဘာသာမနေနိုင်ပဲပြင်းပြသောဆန္ဒနှင့်တွေ့ခွင့်ရဖို့ကြိုးစားလင့်ကစားဟာတိဟာသာသာနိုင်ခဲ့ရသောကြောင့်ဖြစ်ပါ၏လိုင်းခစ်တို့အိမ်သို့ကိုတာလှမ်းဝင်လာသည်လိုင်းခစ်ကခြံထဲရှိခုံတန်းလျားပေါ်တွင်ဆရာမြတ်တန်းတင့်ဘာသာပြန်သောဆိုင်မွန်ဒီဘွန်းစွာ၏ရေပွက်ပမာစာအုပ်ကိုဖတ်နေသည်ကိုတွေ့ရသည်ကိုရကိုမြင်တော့ကိုရရေဒီနေ့ရွှေတကုံမှာအေးဆက်မိုင်နဲ့နေခါကိုဖျားတူလာဟုတာတွေ့ရသေးတယ်ကွဆိုင်းမစင်ဒီဂျေမပုတ်ပဲဒိုင်းကနေပြောချလိုက်၏ဒီတော့ဟိုကောင်ပခတ်တွင်းကလေးကရမဲပြင်းလာတဲ့ရုပ်ပေါက်နဲ့နေခါယောက်ျားတို့ဆွဲဇက်ငင်ဆွဲတော့မှမလျှော်ဘူးထုံးနဲ့အေးဆက်ကိုကတ်တွယ်နေတာကနေသူတို့ချင်းပြေးလေသွားကြလို့လားဟုကို
ကိုတအတွေးတဲ့အစိုးစိတ်နဲ့စိုးထိတ်မိသွားသေး၏နောက်မှမဖြစ်တန်ပါဘူးလေဟုတရစ်ပြန်ကရှော့ချလိုက်ပြီးတေချာဟုတ်ရလားကွာထပ်မံမိမိ၏အာအမှောင်လေးကကပ်ပလီကိုဓမီနဲ့ထိုးကြည့်ရသလိုတင်ရှားပေါ်လွင်မြင်ခဲ့ရတာပါကွာတေချာသည်ဆိုသောလှိုင်းခေဤပြန်လဲသတင်းပို့မှုတွင်ကိုရဇဝေဇဝါဖြစ်သွားသည်ဖျားသွားကြောင်းဖြတ်ကြောင်းတက်တာကိုတော့ဖြတ်ပြီးဖျားအတူသွားကြလို့သူတို့ကငါဒီနေ့ရှာမတွေ့ခဲ့ရတာပါလားဟုတ်စဉ်းစားမိသွားပြန်သည်အေးစက်မိုင်ကနီခါကိုလက်ခံခြင်းစိတ်မရှိဟုလည်းဆိုသေးသည်အခုကြတခေါက်တရဖျားအတူသွားလို့လေမိန်းကလေးများစိတ်သည်အမ်တန်မှမှန်းရခက်လေပါသလားအလိုမချစိတ်သည်ကိုရကိုငွေတကောင်လိုရစ်ပတ်မြူလာသည်ပြန်လဲရုံးထွက်ရကမရတွေးကြီးဖြစ်နေရမှတဖန်ဖြည့်သိမ့်ရပြန်ပါသည်ဂိုးသွင်းမခံရဘူးသည့်ဂိုးသမားမြည်သည်မရှိကုန်နာကျင်ချင်းမခံရဘူးသည့်ချစ်ချင်းသည်လည်းမရှိနိုင်ဒီအခြေအနေမှန်ကိုဖြင့်စမ်းစစ်စုံစမ်းရအောင်ပြီမည်ညွတ်ကွင်းဖန်တီးပြီးတော့မှမင်းကံကောင်းပါစေဆိုဆူတောင်းပေးတဲ့ဒေါင်းမုတ်စိုးလိုအစ္ဆဒမျိုးနဲ့ကိုမချစ်ခဲ့တာတော့ဖြင့်သိကြပါရဲ့ဆိုပေမဲ့စားမပါတဲ့ဟင်းကပေါ်ရှိုးရှို့နိုင်တဲ့ချစ်ချင်းတရားမှလည်းတဝင်းတို့မူလေးနည်းနည်းတော့ရှိတာပေါ့ဒါမှလည်းမျက်နှိုးရမှုအဘိဓမ္မာမှာတန်ဖိုးထားမှုအနက်ပြည့်စုံမယ်လေမင်းတို့လိုချင်သမျှထုတ်ယူနိုင်ဖို့ဖြည့်ဆည်းပေးမဲ့စိတ်နဲ့နှလုံးသားရှိရာရဲ့ဝဲဘက်ရင်ုံရဲ့အထက်အိတ်ကန်းအထဲမှာစัจ java ကိုတော့ထည့်ထားခြင်းမိတာမင်းမျက်ရည်ဆိုလဲတဲ့အခါတစ်ရှူးလေးဖြစ်ခြင်းနဲ့သူကမင်းပျော်ရွှင်တဲ့အခါမှာလဲတစ်ရှူးလေးထက်ရည်တံလွင်လွင်လေးရဲ့နှကန်းလွှာပုံစံထင်ဟပ်ပေါ်လွင်နေစေခြင်းပါတဲ့ချစ်ချင်းတွေနှစ်ဖက်မျှတဲ့အခါနှလုံးသားတွေကအပြစ်ကင်းပါတယ်နှစ်ဖက်မလှတဲ့စစ်တလင်းလဲမကြုံကျင်တာမို့မင်းဆန္ဒမလဲဟင်းအောင်ကြိုးစားနေမြဲ